်ပေါ်မှာရှင်ထွက်နေအောင်သူရဲ့ဘယူနာတော့သူရဲ့ချစ်ချင်းမြတ်တာကကောင်းချီးမြတ်တာရှင်ထွက်နေအောင်ဖြစ်တယ်ဆက်တော့ကျွန်တော်ချီးမွမ်းကြရအောင်ရှင်ထွက်တယ်လို့ချီးမွမ်းလို့ပုံနေဘယ်ရခင်ဖြစ်တယ်ဇေဘမချီးမွမ်းကြရအောင်ကျွန်တော်အစီအစဉ်ကျွန်တော်ဆူတောင်းနေဒီ conference မှာကျွန်တော်ဆရာကြီးကျွန်တော်ဦးဆောင်ပြီးဘုမဆရာရောမထမြလဲကျွန်တော်လာပို့ရကျွန်တော်စုတောင်းတယ်ဘုတော်လည်းကျွန်တော်အချိန်နဲ့အကြောင်းအကြောင်းကြောင့်ရစီရောမထမြကျွန်တော်လာဖြစ်ဘူးဘာမင်းဖျားခဲ့ကတူမလာဖြစ်တော့ညာလည်းပဲရခင်ကျွန်တော်ပေါ်မှာအကောင်းဆုံးပြုမယ်ဆိုတော့ကျွန်တော်ယုံကြည်တယ်အဲ့ဆရာလည်းကျွန်တော်ဖျားခဲ့အမှုအကောင်းဆုံးသူ့ကိုအသုံးပြုတယ်ဒီကိုတည်ရတဲ့တရှိအဖြစ်ကျွန်တော်ဒူမရောက်လာတိုင်းလည်းကျွန်တော်ချီးမွမ်းမှာဖြစ်တယ်ဆိုတော့ကျွန်တော်ဒုက္ခလက်ခုပ်တီးပြီးတော့မှဖျားခဲ့ကိုချီးမွမ်းကြရအောင်